아, 민글라와. 好，明了吧，姐。哦，OK，看咩好。Hello，明了吧，好。今朝你咪要到高端人品牌，来西要到 Top Engineer，第二年的 Two Media 嘛，老干你吧，不咯？老大单了，今朝那年你把到 Top Engineer 里呢，还是第二个吧，不咯？拿出来今朝 Top 里呢呗，三两多毛没？然后第二是啊，噶今朝 Top 呢不得的，谁啊有今朝低的老，低的老不咯？今朝累了，他没的老不咯？哦，今朝变比较谁啊有老北京嘛，看咩好？好嘅，是好。Dove 是啊咧，啊，第一个诶，meaning 哦，啊，酷前提啵，喏，啊，第一个，特特么么，啊，代表朴素它咧，meaningful 撇的，在个龙路外表，啊，你没有表啊，路压的龙啊，definite 露它咧，在个龙提到么些的哟，路来啊，啊，路外过，特么的路过有啥的路表你家啵，喏，多多咩咩，你呢，detail of 是啊，这个表么属于喏，加差，就表么属于新节目的酷路咧，表路压的，就第稍微。engineering the development process မှာယဉ်ကျေးမှုတစ်ခုအနေနဲ့သုံးလို့ရတယ်ဟာပေါ့နော်ဆိုတော့ dot of ဆိုတာတကယ် dev ဆိုတာက development ကိုကိုးစားပြုတယ် op ဆိုတာကြောင့် operation ကိုကိုးစားပြုတယ်ပေါ့နော်ဒါလည်းကျွန်တော်သိတော့ကျွန်တော်ပြန်ပြောပြတာပေါ့နော်ဟိုကျွန်တော်နားလေလက်ခံထားတဲ့ဒီ dot of ဆိုတဲ့ meaning ပေါ့နော်ဟိုပြောမှဆိုရင်ဒီ dot of ကိုအတိတ်ပဲမျိုးမျိုး blue ray အမျိုးမျိုးကသတ်မှတ်ချက်တွေလည်းရှိရဒါကိုယ်ခဲမှာရှာကြည့်လိုက်ရင်လည်းအများကြီးရှိနိုင်တယ်ကွဲပြားခြားနားချက်တွေပေါ့နော်ဟိုအဓိကကတော့ဒီ dot of ကတကယ်နဲ့ပြောမှဆိုရင်ပေါ်လာတာကကျွန်တော်တို့ဒီ agile software development model တွေစပြီးတော့ခေတ်စားလာတဲ့အနေအထားမှာကျွန်တော်ဒီ dot of ကနောက်ကနေကပ်ပါလာပြီးတော့ထွက်လာတယ်ပေါ့နော်ပြောမယ်ဆိုရင်တော့ဒါ2009ပတ်ဝန်းကျင်မှာသူတို့ဒီ dot of ရဲ့ conference ဆိုပြီးဆက်သွယ်ခြင်းအဲ့လိုမျိုး dot of con အဲ့လိုမျိုးစပြီးတော့ဖြစ်တည်လာတာနေအခုလက်ရှိပေါ့ဒါပေမဲ့ဒီနောက်ပိုင်းမှာမြန်မာနိုင်ငံမှာကတော့2009ပတ်ဝန်းကျင်မှာစပြီးတော့ဒီ dot of conference ဆိုပြီးတော့စပြီးလုပ်ခဲ့ကြတယ်ပေါ့နော်ဟုတ်အဲအဲ့ညာနေတကယ်ပြောမယ်ဆိုမြန်မာနိုင်ငံမှာဆိုရင်တော့အခုဒီကာလတွေပတ်ဝန်းကျင်မှာ trend ဖြစ်လာတဲ့ဟာပေါ့เนาะကျွန်တော်လည်းအဲ့ကာလမှီလိုက်ပြီးတော့ dot of ဖြစ်လာတာပေါ့เนาะတကယ်ပြောမယ်ဆိုတော့ဟိုဒီနိုင်ငံမှာကျွန်တော်ရဲ့ရှိကြတဲ့ senior အရင်ကြတဲ့ dot of တွေလည်းရှိနေမှာပေါ့เนาะဟုတ်ဒါပြောမယ်ဆိုရင်တော့ဒီ dev နဲ့ operation တွေကိုပေါင်းတဲ့ဟာကို dot of လို့ခေါ်တယ်အဓိကကတော့သူ့ကို definition ဖွင့်ရမယ်ဆိုရင်သူကတကယ်ပြောမယ်ဆိုရင် culture တစ်ခုပဲဒီ software project ကြီးကိုလွယ်လွယ်ကူကူနဲ့မြန်မြန်ဆန်ဆန်မှန်မှန်ကန်ကန်နဲ့ကျွန်တော်က deliver လုပ်နိုင်တဲ့ဟာအတွက် culture တစ်ခုလို့သတ်မှတ်လို့ရတယ်ဟို duo dot of လို့ခေါ်လို့လေတကယ်ပြောမယ်ဆိုတော်တော်များများ duo dot of engineer ဆိုတကယ်ကျွန်တော် dot of engineer လို့တကယ်ခေါ်လို့မခေါ်သင့်ဘူး dot of ဆိုတာ bro တစ်ခုအနေနဲ့သတ်မှတ်လို့ရတဲ့အရာလည်းမဟုတ်ကာချာပဲသူတို့ကဟုတ်ကဲ့အခုလောတဲ့ကောင်းတဲ့လင်နေနဲ့အဲ double engineer ဆိုတော့နေ့စဉ်တာဝန်ရဘာတွေလုပ်ရလဲဟုတ်ကဲ့နေ့စဉ်တာဝန်တွေကတော့ဒါကျွန်တော်တို့ကဒီ automation တွေလုပ်ထားတာဖြစ်တဲ့အတွက် automation အဓိက dot of မှာတော့အရေးကြီးဆုံးကတော့ automation ပေါ့နော် automation ရှိမယ်ဘာလို့လဲဆိုတော့ကျွန်တော်တို့ကဒီ developer တွေကကုတ်တွေရေးပြီးတော့သူက build လုပ်ပြီးတော့ release လုပ်တဲ့အခါမှာဆိုဒီ automation နေရာနဲ့ကျွန်တော်တို့ကလုပ်ပြီးတော့လွယ်လွယ်ကူကူဒီ project ကို deliver ဖြစ်ဖို့လုပ်ပေးရတာပေါ့နော်အဲ့တော့ automation တွေလုပ်ပေးထားတဲ့အတွက်ကျွန်တော်အဓိကကတော့နေ့စဉ်တူတူကတော့ monitoring process ကအရေးကြီးဆုံးဖြစ်သွားဘာလို့လဲဆိုတော့ဒါပေမဲ့ဒီလိုမျိုး developer တွေကဒီ automation လုပ်တဲ့အမှာသူ့ရဲ့ဒီ pipeline တွေပေါ့နော်ကျွန်တော်တို့ဒီ dot of pipeline တွေရှိတယ်အဲ့ pipeline တွေ fail ဖြစ်သွားတာမျိုးဆိုရင်တော့ဒါကျွန်တော်တို့တာဝန်ရှိလာတယ်ပေါ့နော်အဲ့ဒါကျွန်တော်တို့က monitoring ကအရေးကြီးတယ်အခုဖြစ်တယ်ဆိုရင်ကျွန်တော်တို့ကကြည့်ပြီးတော့ဒီဟာဘာဖြစ်လို့လဲဘာကြောင့်လဲဆိုတာဖြေရှင်းပေးရတာမျိုးပေါ့နော်အဲဒါမျိုးတွေအဓိကလုပ်ပေးရတာပေါ့ဆရာဟုတ်ကျွန်တော်အဲ့ဒီကျွန်တော်မဟုတ်အဓိကကျွန်တော်မေးလိုက်တာပေါ့နော်လုံးဝဘာမှမသိတဲ့လူတယောက်အနေနဲ့အလွယ်တကူနားလည်အောင်ပေါ့အဲ့ဒါကြောင့်ကျွန်တော်မေးကြည့်တာပေါ့โอเคအဲ့ဒါဆိုရဟုတ်င်ကျွန်တော်တို့လည်းကျွန်တော်တို့ development လုပ်တယ်ဗျလုပ်တဲ့ဟုခတ်ါကဲ့ကြလို့ရှိရင်အဲ့ development လုပ်တဲ့ပုံမှာ deployment လည်းကျွန်တော်တို့လုပ်ရတယ်โอเคတော့ဆိုရင်တော့ဟုတ်ကဲ web ့ developer ဆိုတာရှိတယ် web master ဆိုတာရှိတယ် web developer ကတော့code တွေရေးတယ် development လုပ်တယ်အဲ့ development လုပ်ထားတဲ့ code တွေကို deploy လုပ်တဲ့အခါ deploy လုပ်တယ်နောက်တော့အဲ့ deploy လုပ်တာကိုစောင့်ကြည့်တာ web master လို့ခေါ်တာပေါ့နော်အဲ့တော့ဟုတ်ကဲ့ဗျာအဲ့ဒီလိုစောင့်ကြည့်တဲ့ process တွေနဲ့အခုဒီလုပ်တဲ့ဟာတွေเนี่ยဘာကွာလဲအဓိကကဆရာဟိုပေါ့ဆရာတို့ခေတ်တုန်းကဒီကျွန်တော်တို့ကဒီ web master အနေနဲ့ဆိုရင်တော့ဆရာတို့ကဒီ developer code ရေးပြီး deliver လုပ်လိုက်တယ်ဆိုရင်ဘယ်လို deliver လုပ်မှာ git နဲ့လားဒါမှမဟုတ် zip file နဲ့ပေးရလားအရင်တုန်းကတော့ traditional နဲ့နီးဆိုရင်တော့ကျွန်တော်က source code ကိုပေးလိုက်တယ်ပေးလိုက်ပြီးတော့ server ထဲမှာသွားပြီးတော့သွားထည့်တယ်သွားထည့်ပြီးတော့ကျွန်တော်တို့ကအဲ့ဒါကို config လုပ်ထားပြီးတော့ run လိုက်တယ်ပေါ့အဲ့လိုမျိုးသွားတယ်လက်ရှိ debug kit ကြတော့ကျွန်တော်တို့ကဒီ version dot of မှာတော့မရှိမဖြစ်ကတော့ version control ကိုကျွန်တော်တို့သုံးဖို့သုံးရတယ်အဲ့ဒီတော့ကျွန်တော်တို့ကဒီ git ပေါ့နော် git ကိုကျွန်တော်တို့ကအတူပဲတူတူ developer က local ကနေ push လုပ်လိုက်တာနဲ့တခါတည်းကျွန်တော်တို့က server တွေထဲမှာတခါတည်းသွားပြီးတော့အဲ့ push လုပ်လိုက်တာနဲ့တခါတည်း server တွေထဲမှာသူ့ဘက်သူ git ကလုံးချတယ်သူ့ဘက်သူ git ကိုကျွန်တော်က build လုပ်ပြီးတော့ကျွန်တော်တို့က project ကိုတခါတည်း release လုပ်လိုက်တယ်ကျွန်တော်အနေနဲ့ဟိုဒီ system administrator ပဲဖြစ်ဖြစ်ပေါ့နော်ဆရာပြောတဲ့ဒီ web master ပဲဖြစ်ဖြစ်သွားပြီးတော့ git ကို
ကကလုံးတွေပါတယ်ကွန်မန်းတွေတွားရိုက်ပြီးတော့စာပါတွေ SSH တွေဝင်ပြီးတော့ကျွန်တော်တို့လုပ်เสียမှာလို့တော့ကျွန်တော်တို့ကအဲ့အတွက်ကျွန်တော်တို့ဒီ automation အဖြစ်ကျွန်တော်တို့ tools တွေကိုသုံးပြီးတော့လုပ်ပေးထားရတယ်ဟုတ်ကဲ့အဓိကအဲ့ process ပေါ့နော်ဟိုနောက်တစ်ခုကကြတော့ဆရာတို့ကအဲ့အရင်တော့ traditional method အရဆိုရင်တော့ဟိုဒီ server တွေကတကယ်ပြောမယ်ဆိုရင်တော့တစ်လုံးထဲမှာထားရအောင်ဗျာ server တွေကအများကြီးရှိတယ်ထားပါတော့10လုံးလောက်ရှိတဲ့ server ဆိုရင်ကျွန်တော်တို့က10လုံးလုံးကို SSH ဝင်ပြီးတော့ဒီ project file ကြီးသွားပြီး upload လုပ်ပြီးတော့ကျွန်တော်တို့က deploy လုပ်ကြရမှာပေါ့နော်အရင်တော့ပုံစံမျိုးဆိုဒါပေမဲ့လက်ရှိဆိုတော့ကျွန်တော်တို့ကဒီ developer က local ကနေ push တစ်ချက်လုပ်လိုက်တာနဲ့ဒီ comment လုပ်လိုက်တာနဲ့ကျွန်တော်တို့တစ်ခါလေဒီ server 10လုံးလုံးမှာတန်းပြီးတော့ changes တွေတန်းဖြစ်သွားပါအဲ့အတွက်ကျွန်တော်တို့ကဒီ dot off တွေကတာဝန်ယူပြီးတော့ဒီ pipeline တွေကိုရေးပေးထားတာဟုတ်ကဲ့အဲ့ဆိုရင်တော့ဆရာနေနေမြင်မယ်ထင်ပါတယ်ဟုတ်ကျွန်တော်တခါလဲဆက်ဆက်ပြီးတော့စဉ်းစားမိတာကျွန်တော်တို့မှလည်းဟုတ်ကဲ့ပါရှိတယ်ဆိုတော့အဲကျွန်တော်တို့လုပ်တဲ့ဒါကျွန်တော်နားလည်တာကိုကျွန်တော်ပြောတာပေါ့နော်အဲကျွန်တော်တို့မှလည်းပါရှိတယ်ဆိုတော့အဲ deploy လုပ်တဲ့ခါကျရင်ဒါက application server okay ဒီကောင်ကလည်း application server အဲ့နှစ်ခုကိုကျွန်တော်ကလုပ်ချင်တဲ့ခါကြားမှာလုပ်ဗန်ဒန်စာနဲ့ခံထားပေးတယ်အဲ့အဲ့ဒီအပြင်ကိုဟုတ်ကဲ့ဗျာနောက်တစ်ခါနောက်တစ်နေရာမှာကြတော့ကျွန်တော်တို့ကဒီကောင်က database server ဒီကောင်ကတော့ဟိုဘယ်လိုပြောဟုတ်ကဲ့ no sql server ပေါ့အဲ့လိုတွေခွဲထားတဲ့အခါမှာကျွန်တော် deploy လုပ်ရင်လည်းအဲ့လိုပဲအဲ online ပေါ်ကနေပြီးတော့ဒီ deploy လုပ်တာတွေရှိတယ်တချို့တစ်ခါတလေဆိုရင်ကျွန်တော်ဘာလုပ်လိုက်လဲဆိုတော့အခုမှထားပါတော့ကျွန်တော် Laravel သုံးတယ်ပေါ့သုံးတယ်ဆိုလို့ရှိရင်အဲ့ Laravel မှာရှိတဲ့အာသူတို့ service တွေရှိတယ်ကျွန်တော်ဥပမာ serverless သုံးလို့ရတယ်ခေါ်တာပေါ့အဲ့ဒီကောင်ကိုပေးလိုက်မယ်ဆိုရင်အဲ့ဒီကနေထိန်းသိမ်းပေးနေတဲ့သဘောတရားတွေနဲ့ဟောဆင်လားအဲဆင်တာပေါ့ဆရာဟုတ်ဆင်တာကျွန်တော်တို့ဥမာဟုတ်ဆ Laravel င်တမှာာပေါ့ဆိုဆလို့ရှိရင်ဘာရှိတယ်ဆိုတော့နာမည်တော်မေ့သွားပြီအဲ့ဒီကောင်ဆိုရင်ကျွန်တော်တို့ဘာမှလုပ်เสียမလို့သူကတူအားလုံးဟိုမှာ AWS ပေါ်မှာ configure လုပ်ပေးထားတယ်ကျွန်တော်တို့ code ကို commit လုပ်ဟုတ်ကဲ့အာဟုတ်ကဲ့ဆရာဟုတ်အဲ့အဲ့သဘောတရားတွေနဲ့ဆင်ပါပေါ့အဆင်တာပေါ့ဆရာအဲ့သဘောတရားတွေနဲ့ဆင်တာပေါ့ဟုတ်ကျွန်တော်တို့ကအဲ့ service တွေကိုသုံးပေးရမျိုးကြီးလေရှိတယ်အာဒါတော့အဓိကတော့ဟိုဆရာတို့ deploy လုပ်တဲ့ပေါ်မှာ multi ပြီးတော့ကွဲပြားသွားတာပေါ့နော်အဲ့ dot off တက်တီထဲမှာလည်းအဲ့ဒါကြီးပါတယ်ပေါ့နော်ဟုတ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 ်အဲ့နေရာမှာဟုတ်ကျွန်တော်က developer တယောက်ဆိုတော့ဗောနော်အာရေးတဲ့ code ကိုအသုံးမကျလို့ရှင်ရောဘာတွေဖြစ်နိုင်လဲဟုတ်ကဲ့ဆရာအဲ့ဒါကြောင့်မို့ဆရာကျွန်တော်တို့ဒီ dot off မှာအဲဘာရှိလာလဲဆိုတော့ကျွန်တော်ကဒီ automation build လုပ်တဲ့ tools တွေဗောနော်ဆောက်ကျွန်တော်တို့ထားတာ node.js မှာဆိုလဲ ambient လို့ပုံစံမျိုးပေါ့အဲစသဖြင့် DI နဲ့ကျွန်တော်တို့ကအရင်ဒီ test လုပ်တဲ့ phase ဗောနော်ကျွန်တော်တို့ test လုပ်တဲ့ phase ကိုကျွန်တော်ကသွားပြီးတော့အဲ run ရတယ် run ပြီးမှကျွန်တော်က DI အောင်မြင်သွားမှာကျွန်တော်ကတကယ် progression ကိုသွားတာအဲ့တော့ကျွန်တော်တို့ဒီဟိုပါပေါ့နော် dot off ရဲ့ဟာမှာဆိုရင်ကျွန်တော်တို့ကအရင် build လုပ်တယ် build လုပ်တယ်ဆိုတာဒါ local မှာပဲဖြစ်ဖြစ်ကိုယ့်ကိုဒီဟာကို build အရင်လုပ်တယ်ပေါ့ build လုပ်မယ်အ test လုပ်မယ်အ integrate လုပ်မယ်ပြီးတော့ test လုပ်မယ်ပြီးတော့မှ release ဆိုတဲ့ process ကိုသွားတာပေါ့နော်အဲ့တော့ကျွန်တော်ကဒီ test တွေအဲ့အစင်စင်တွေဖြစ်ရတယ်အဲတကယ်လို့ဆရာကဒီထားပါ node.js server ဖြစ်ဒီ npm package တစ်ခုမှာ error တစ်ခုရှိနေရဲ့ version bug တာပဲစသည်ဖြစ်ပေါ့နော်ဟိုအဲ့ဒီမှာကျွန်တော်တို့ကအဲ့ဒါတက်သွားတယ်ဆိုရင်ဒါကျွန်တော်တို့က testing phase မှာပဲရပ်သွားပြီးတော့ဒီကောင်ကြီးက production ကိုသွားမှာမဟုတ်ဘူး။အဲ့လိုမျိုးပေါ့နော်။နောက်တစ်ခုကကျတော့တကယ်လို့ production ရှိရောက်သွားတယ်။ရောက်သွားတဲ့အခါဆိုရင်လည်းကျွန်တော်တို့ကဟိုအရင်လို့ဆိုရင်တော့ကျွန်တော်တို့ကအာကျွန်တော်တို့လုတ်ပေးထားတဲ့ဒီ robot အရင် version ပေါ့နော် previous version ကိုကျွန်တော်တို့က robot ပြန်လုတ်လိုက်တာနဲ့တခါလေချက်ချင်း site ကပြန်ပြီးတော့ပြန်ကောင်းသွားတယ်ပေါ့နော်။ပြီးမှ developer ပြန်ပြီးတော့ဒီကောင် hot fix ပါ냐ပြန်ပြင်ပြီးတော့မှပြန်ပြီးတော့ release ချက်လို့ပေါ့။အဲ့လိုမျိုး product တွေမြန်သွားအောင်ကျွန်တော်တို့ကအဓိက deliver လုပ်ပေးရတာ။ဟုတ်ဟုတ်အဲ့ဒီနေရာမှာကျတော့လေအာကျွန်တော်ပြောတာကဘာလဲဆိုတော့ developer ကဥမာ error တက်တယ်ဆိုတာက error တက်တယ်ဆိုရင်နေမှာသူရေးတဲ့ code အရာဟိုဟာကို तू error ပါလာတာမျိုးပေါ့ okay အဲ့ဒါမဟုတ်ဖဲနဲ့ तू ကိုယ်တိုင်ကဟိုဟာကို developer ကိုယ်တိုင်ကဟို fully optimize မလုပ်နိုင်တာပေါ့နော်မလုပ်ဖဲနဲ့သွားတဲ့ခါကျရင်အဲ့ကြလို့ရှိရင် dev op မှာဘာတွေထိခိုက်လာနိုင်လဲအဲ့ကြရင်အဲ့လိုမျိုးဖြစ်နေတယ်ဆိုရောဒီ developer dev op ကနေပြီးတော့အဲ့ဒါကိုသိနိုင်တာအာဟုတ်ကဲ့ဆရာအဲ့ဒီဟာကကျတော့ဆရာကျွန်တော်တို့ကျွန်တော်အနေနဲ့ဆိုရင်တော့အဲ့တကယ်တော့ပြောမယ်ဆိုရင် dot off ရဲ့ culture အစစ်ကြီးမှာဆိုတော့ဒီ testing လုံးဝဒီ software testing ပေါ့နော်အဲ testing ပေါင်းမျိုးစုံကတကယ် framework တွေကိုသုံးပြီးတော့လုပ်ရတဲ့ process ပါတယ်ဒါပေမဲ့ကျွန်တော်အနေနဲ့ကြတော့အဲ့ testing phase ကိုမလန်းနိုင်သေးတဲ့အနေအထားတော့ဖြစ်နေရပါတော့နော်အဲ့တော့ကျွန်တော်တို့ကဒီ developer အနေနဲ့ကကြုံတွေ့ရဒီ unit testing ပဲဖြစ်တူပဲတူပဲဒီ set testing လုပ်ပြီးတော့ပဲ local မှာပဲ test လုပ်ပြီးတော့ release လုပ်ရတာပုံများတယ်ပေါ့နော်ဟို testing ကို automation တိတ်မသုံးနိုင်သေးတဲ့အနေအထားဖြစ်နေရပါတော့နော်ဟိုတချို့ organization အကြီးတွေမှာတော့ဒီ testing automation testing tools တွေကိုသုံးပြီးတော့အဲ release လုပ်ရတာပေါ့နော်အဲဒါပေမဲ့ကျွန်တော်တို့အနေနဲ့ကြာတော့အဲ automation tools တွေကိုသုံးပြီးတော့ test မလုပ်နိုင်သေးဘူးပေါ့နော်အဲ့လိုအနေအထားရှိနေရဆရာဟိုအဲ့တော့ကြာတော့ကျွန်တော်အဲ့ test နဲ့တော့အဲ့လောက်ကြီး experience တော့မရှိဘူးပေါ့နော်ဟုတ်အဲကျွန်တော်တို့အဲ့နေရာမှာကြာတော့သူကဘယ်လိုပြောရမလဲဆိုတော့ဒီ white box testing တွေပေါ့ဒါပေမဲ့ကျွန်တော်ထင်ပြောရအောင်ကျွန်တော်က devops ဆိုပြောလိုက်တဲ့ခါကျတော့ developer ရဲ့ operator operation ရဲ့ပေါ့နော်နောက်ခုစလုံးတိုက်ရမယ်လူလို့ထင်တာပေါ့တကယ်တမ်းတော့ DevOps ဆိုတာကဟိုဒီ operation တွေနဲ့ပတ်သက်တဲ့ဒီဟိုဟာ server တွေ
ဟို scalable တွေလောက်တာတွေလည်းပါမှာပေါ့ပါလား scale ဟုတ်ဟုတ်ပါတာပေါ့ဥပမာခုနပြောသလိုလုတ်ပင်လင်းစာချိမ့်မယ်တွေလည်းပါတယ်ပေါ့ပါတာပေါ့ဆရာဟုတ်ဟုတ်အဓိကကဟိုအဓိကလည်းဆရာဟိုဒါ off ကတကယ်ပြောမှဆို system ဘိုင်းကိုပို့သွားတယ်ဒါပေမဲ့ तू ကဟို system administrator တီးတန့်ကြီးလည်းမဟုတ် तू ကဒီ software development life cycle ကိုလည်းနားလည်ရမယ် system administrator လို့ပြောရင်လည်းပို့ပြီးတော့အဲကောင်းလိမ့်မယ်ပေါ့နော်အဲ तू ကဒီ software ရဲ့ structure တွေ process flow တွေလည်းနားလည်ရမယ် system integration ကိုလည်းပိုင်နိုင်အောင်လုပ်ရမယ်အဓိကဒီ load balancer တွေအဲစသဖြင့်ကျွန်တော်တို့ဒီ load balancer လုပ်တယ်ဆိုရင်ညာကျွန်တော်တို့ကဟို load balancer ကိုကျွန်တော်တို့ကဟိုပြောရမယ်ဆိုရင်ကိုပိုင် configuration ချရာရှိတယ် .org မှာဆိုရင်တော့ tools တွေကိုသုံးပြီးတော့ဗောနော်ဒီ automation ဖြစ်အောင်လို့လုပ်ပြရပါဘို့ဆိုလို့တော့ကျွန်တော်က load balancer ဘယ်နှခုခံမယ်ဆိုတော့ကျွန်တော်တို့ကဒီဟာနဲ့ပတ်သက်တဲ့ဒီ infrastructure as a code ဆိုတဲ့ tool တွေရှိရဲ့ဒီ terraform လို့စာဘာလို့စသည်ဖြင့်ကျွန်တော်က instance ဆိုလဲဒီကျွန်တော်ရဲ့ server တွေဘယ်နှခုကွဲမလဲအဲစသည်ဖြင့်အဲ့အရာကျွန်တော်တို့တခါတည်းဒီ code ထဲမှာရေးပြီးတော့ turn run ပေးလိုက်အောင်ပဲကျွန်တော်ကသွားပြီးတော့ဟို console ထဲမှာသွားပြီးတော့server တွေသွားဖွင့်တာတော့ဘာလို့အဲ့လိုမျိုးတွေမလိုတော့ဘောနော်အဲ့လိုမျိုးတခါတည်းဖြစ်အောင် pre config ကကျွန်တော်ကလုပ်ပေးထားတယ်တက်စီလည်းပါတာပေါ့အဲ့ပြီးတော့ load balancer တွေလည်းကျွန်တော်တို့အကုန်လုပ်ရတယ်ပြီးတော့ cache ပေါ့နော် cache ဘယ် cache တွေသုံးမလဲဘယ်နေရာမှာ cache သုံးတင်လဲအဲစသည်ဖြင့်အဲ့ဒါကြီးအဓိကလုပ်ပြရတာပေါ့ဆရာဟုတ်ဟုတ်ဟုတ်နောက်တစ်ခုကကျွန်တော်ဆက်ဆက်ပြီးမေးချင်တာပေါ့နော်အဲ့လို deep boss နဲ့ကျွန်တော်ကြားဘူးတာပေါ့ကျွန်တော်ဟိုနည်းနည်းပါးပါးပဲကလိဘူးတာပါအာဥပမာ docker တို့ kubernetes တို့နဲ့ပေါ့ဘာတွေဆိုင်လဲ kubernetes အတိုင်းတော့ဆရာအများကြီးကျွန်တော်သိချာမသိဟုတ်ဟုတ်အာကူဘနက်တီဟုတ်မျိုးတော်တော်ကြာကူဘနက်တီပဲကျွန်တော်လည်းထွက်တယ်ဟုတ်အဲဒေါကာကတော့ဆရာဟိုမရှိမဖြစ်လို့တော့ပြောလို့ရတယ်ဒီ dot off တယောက်အနေနဲ့ဆိုတော့ဒေါကာ knowledge ကိုတော်တော်သိထားရမယ်ပေါ့နော်ဟိုဘာလို့လဲဆိုတော့ကျွန်တော်တို့ဒီ test ခုနကျွန်တော်ပြောတဲ့ဒီ test လုပ်တဲ့ phase မှာတော့ကျွန်တော်တို့ကဒေါကာပေါ်မှာပဲကျွန်တော်က test လုပ်ပြီးတော့မှ release လုပ်တာများတယ်ကျွန်တော်တို့သုံးတယ်ဆိုရင်လေဒီဟိုဆိုလိုတာကျွန်တော်တို့ကတကယ် server ကြီးပေါ်မှာအရင်သွားပြီးတော့ build မလုပ်သေးဘူးအရင်ဆုံးဒီ docker မှာပဲကျွန်တော်ကအရင်ဘေးလို့ဘေးလို့ပြီးတော့မှကျွန်တော်က server တွေကိုသွားပေါ့အဲ့လိုမျိုးစသည်ဖြင့်လောက်တာမျိုးတွေရှိတယ်ပေါ့နော်အဲတကယ် docker ဆိုတော့ဆရာ developer တွေလည်းပို့ပြီးတော့သုံးတင်တယ်ပေါ့ဘာလို့လဲဆိုတော့ဒီ development environment နေအဲဒီ dependency တွေအရင်မချုပ်ထွေးတော့ပေါ့နော်ဟိုကိုကြိုက်တဲ့ dependency နဲ့ကိုကိုခွဲခြားပြီးတော့လုပ်လို့ရတဲ့အတွက်ပို့ပြီးတော့အဆင်ပြေတယ်အများကြီးဆက်ဆက်တယ် kubernetes ဆိုတာလည်း dot off မှာမရှိမဖြစ် trend တစ်ခုဖြစ်လာပြီပေါ့နော်သူကတော့ဒီ docker အလုံးတွေကို orchestration ပဲအဓိကပြောမှာဆိုကျွန်တော်ဟို orchestra ကြီးတန်တုံ DY ကြီးလေပေါ့နော်ဒီ docker ကိုယ့်ရဲ့အောက်မှာရှိတဲ့ဒီ application image လေပေါ့နော်ဒီ docker container တွေကို manage လုပ်ဖို့အတွက်ဒီ orchestration ဒီပညာဖြစ်တဲ့ဒီ kubernetes ကိုသုံးဖို့သုံးပြရတယ်အဲ့လိုပုံစံမျိုးဖြစ်လာတာပေါ့နော်အဲ့တော့အရန် trend ဖြစ်လာတယ်ဟုတ်ဟုတ်ဟုတ်အဲ့ဆိုရင်ကျွန်တော်ထပ်ပြီးမေးချင်တာကအာဘာဖြစ်လို့ဒီ level ကိုရွေးပြတာလဲဟုတ်ကဲ့အာဘာဖြစ်လို့လဲဆိုတော့တကယ်ပုံမလင်းပြောရင်ကျွန်တော်ကကျတော့ကျွန်တော်ရဲ့ background က software engineering เนี่ยကျွန်တော်ចောင်းပြီးပြီးတော့အဓိကကတော့ဒီဒါပေမဲ့ကျွန်တော်အဲ့မှာចောင်းတော့ကျွန်တော်က software engineering ကို specialize ယူရတဲ့ major ဆိုတော့ကျွန်တော်က testing ကြီးအရန်လုပ်ခဲ့ရတယ်ဗောနော်အဲ့မှာကျွန်တော် test ကိုတော်တော်ဒီ software testing ကို deep ကျွန်တော်ကသင်ခဲ့ရတာဗောနော် major တစ်ခုအနေနဲ့တက်တက်ကိုတီးတန့်သင်ရတဲ့ဟာမျိုးဆိုတော့အဲ့ဒါလည်းဝန်တာပြီးတော့နောက်တစ်ခုကကျွန်တော်က Linux ကိုကျွန်တော်သဘောအရမ်းကြားတယ်ဒီ system emulation တွေကိုယ့်အကိုចောင်းတက်နေတဲ့ငရေကစမ်းတယ်အဲပြီးတော့ဒီ dot off က security နဲ့လည်းအများကြီးသက်ဆိုင်တယ်ပြီးတော့ကျွန်တော်ကလည်း security ကိုလည်းအရန်စိတ်ဝင်စားရတဲ့သူဖြစ်နေတယ်တော့ကြတော့အာကျွန်တော်ကကုတ်ရေးရတာပုံမှန်လေးပြန်ပြင်းနေပေါ့နော်ကုတ်လည်းအဲ့လောက်ကြီးအခုဆိုတိတ်တော့မရေးဖြစ်တော့ပေါ့နော်ဟိုအဲ့တော့ကျွန်တော်အနေနဲ့အခုကြိုက်မဲ့ဟာကဒီလိုမျိုးအဲ dot off ကကုတ်တက်ဖို့အဆင်ပြေမယ်ဆိုပြီးတော့အဲ့ရလာတဲ့ဒီ offer ကလည်းအဲ့ position ဖြစ်နေတော့ပြီးတော့နောက်တစ်ခါကျွန်တော် cloud ကိုစိတ်ဝင်စားတယ်ပေါ့နော်အဲ dot off မှာလည်းမရှိမဖြစ်က cloud ကလည်းပါဝင်လာပြီဖြစ်တဲ့အတွက် cloud ကိုလည်းစိတ်ဝင်စားတဲ့သူအနေနဲ့ဆိုတော့ကျွန်တော်အဲ့ဘက်ကို join ဖြစ်သွားတာပေါ့နော်ဟုတ်ကဲ့ဆရာနောက်တစ်ခုကကျတော့အဲ့ဒီဘက်ကိုလိုက်မဲ့သူတွေအတွက်အလုတ်ကင်ခွင်လန်းကမြန်မာနိုင်ငံမှာအခြေအနေဘယ်လိုရှိလဲ။အာမြန်မာနိုင်ငံအခြေအနေကတော့ဆရာအခုလက်ရှိမှာဆိုရင်တော့အရန် trend ဖြစ်တယ်ဗောနော်ဟိုဘာလို့လဲဆိုတော့ကျွန်တော် LinkedIn မှာဆိုရင်လည်း dot of engineer အနေနဲ့ခေါ်ထားတဲ့ company တွေအများကြီးပဲမြန်မာနိုင်ငံ company တွေအနေနဲ့ဗောနော်အာအဲ့တော့ပို့ပြီးတော့လူတိုင်းလူတိုင်းက dot of dot all တော့ဖြစ်လာတယ်တော်တော်များများမှာလည်းအာခေါ်လာကြရမှာတော့ဘာလို့ဆိုတော့ cloud ကိုလည်းတော်တော်များများတူနေကြည်ကြဲသုံးလာပြီဖြစ်တဲ့အတွက်အဲ dot off အနေနဲ့အခွင့်အလမ်းတွေအများကြီးရှိလာမယ်အဲ့တော့ကျွန်တော်အနေနဲ့အကြံပေးချင်တာကတော့ဒီအဲဒီ software development life cycle ကိုနားလည်ဖို့နောက်ကဒီ infrastructure နဲ့ပတ်သက်တာနားလည်ဖို့အဓိကလိုမယ်အဲနောက်တစ်ခုကကျတော့ကိုယ့်အနေနဲ့ကျတော့ဒီလိုမျိုးဆန်းရမယ်အဓိကဆန်းနိုင်ရမယ်နောက်က Linux ကိုကောင်းကောင်းຕົງແດ່ຍາມເບາະເນາະ Linux ກໍຈ້ອງຈ້ານຈິງຈິງແດ່ດີ system administration Linux system administration ໂອກ້ານກ້ານຫມໍຫມໍເລົ່າແດ່ຍາມອັນອັນລະຍູ່ແນ່ກູກໍຕະພີ້ພີ້ຕົ້ວແມ່ສູ່ຫຍັງ cloud ສູ່ວ່າແລ້ວນາປາຍຈາຍລີລາລີລາຍແນ່ຍາລາຍຫຍັງເນາະ dot off ຕຽວອານີ້ແນ່ເນາະຕະພີ້ພີ້ແນ່ອະສິນປີລາແມ່ລູເດຈົນອາຈານໄປຈິງມາແດ່ຈົນຕະລີຖ້າມີດລາບໍເນາະເອຈົນເຮົາອຸມາ web development ສົນເນາະຕິນແນ່ດີຊິແດ່ອ້າຍ dev boss ສາຕິນແນ່ຊິດາ
ဟုတ်ကဲ့ဆရာ down off အဲ့လိုတီးတန့်ညီတော့ကျွန်တော်တိတ်တော့မတွေ့မိပြင်မဲ့ဒါပေမဲ့အဲ့လို Kubernetes နဲ့ပတ်သက်တဲ့ဒီ orchestration နဲ့ပတ်သက်တဲ့ Kubernetes သင်တန်းနေတို့နောက်တစ်ခုကကျတော့ဒီ AWS computing နဲ့ already cloud computing ပေါ့နော် AWS ဟုတ်အဲ့ဆိုလို့ရပှိရင်ဟိုကျွန်တော်ဟိုကိုကိုရဲတို့သင်ပေးနေတယ်ဆိုတာအဲ့ဘိုင်းနေနဲ့ဆက်ဆက်လားကိုကိုရဲတိတယ်နော်ဆက်ဆက်လားပေါ့ဆရာဟုတ်ဟုတ်ဟုတ်သိပါဆရာဟုတ်ဟုတ်ဟုတ်ပြီးတော့ AWS နဲ့ပတ်သက်တဲ့ဟာမျိုးတွေပေါ့နော်အဲ့လိုမျိုး Kubernetes အဲ့စသဖြင့်အဲ့ညာတွေအကုန်လုံးကတော့ဆက်ဆက်တယ်ဆရာအဲ့ညာတွေအေးအကုန်လုံးနဲ့ဆက်ဆက်နေတော့အဲ့ဒီတင်တဲ့နေတက်ပြီးတော့ကိုက advance ပြန်ပို့ပြီးလေ့လာဖို့ပို့လွယ်တာပေါ့ဆရာဟုတ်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 အဲ့ဒီလောက်ဆိုရင်တော့ကျွန်တော်တို့ဒီဟိုဟာနဲ့ပတ်သက်ပြီးတော့ DevOps နဲ့ပတ်သက်ပြီးတော့အတိုင်းအတာတစ်ခုထိအာလူတွေဒါစာဝါးမိမယ်လို့ထင်တယ်ပေါ့နော်ပြည့်စုံဖို့ဆိုရင်တော့ကျွန်တော်ထင်တော့အာဒီလက်ပို့သိတဲ့လူတွေလည်းရှိအောင်ပါပေါ့အာနောက်ဟုတ်ကဲ့ဆရာတို့တွေရဲ့ဟိုဟာအကြံပြုချက်တွေဖြည့်ဆက်ချက်တွေဆိုရင်တော့ပို့ပြည့်စုံသွားမယ်လို့ထင်တယ်ဟုတ်ကဲ့အာဟုတ်ကဲ့ဒီလိုမျိုးဟိုဟာဖြည့်ကြပေးတာကျေးဇူးတင်ပါတယ်ဟုတ်ဟုတ်ကဲ့ပါဆရာဟုတ်ကျေးဇူးတင်ပါတယ်ဆရာ